အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ရဲ့ခုပိုင်းငါးဦးချက်နည်းလေးတင်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်စနစ်မှုထည့်ပါမယ်ဒီကောင်းမှုလေးနည်းနည်းထည့်ပါမယ်ဒီကျွန်တော်ပက်ကကြကြီးအကြည့်ကိုထည့်ပါမယ်ဒီကျွန်တော်ချက်သားမှုလေးနည်းနည်းထည့်ပါမယ်အားလုံးပြီးတော့ရင်တော့ကျွန်တော်နှောက်အောင်နေလိုက်ပါမယ်ဒီနော်ဒီချင်းမှာကျွန်တော်ထည့်မဲ့ပစ္စည်းလေးကိုကျွန်တော်စပြီးတော့ပြင်ဆင်မယ်ပေါ့နော်ကျွန်တော်အရင်ဆုံးခင်းကျင်လေးစတီးပါမယ်ကျွန်တော်ပြီးရင်ချက်သွင်းလေးထည့်ပါမယ်ချက်သွင်းလေးကိုလည်းအစိတ်သေးသေးရအောင်ဒီပြီးပြီးရပါပြီပြီးတော့ကျွန်တော်ဂျင်းထည့်ပါမယ်ဂျင်းလေးပြန်လုံးဆင်းပြီးတော့ထည့်မှာဖြစ်ပါတယ်ပြီးကျွန်တော်ဒီဂျင်းထည့်ပါမယ်ဒီဂျင်းနဲ့ကျွန်တော်အခုကျွန်တော်တီးပြထားတဲ့အတိုင်းပေါ့နော်နောက်အနေတော်လေးပဲကျွန်တော်ပြီးပါမယ်ကြည့်ပြီးတော့တခြားပြင်ဆင်ထားတာလေးနဲ့ကျွန်တော်ချက်ဖို့အတွက်အစဉ်လုပ်လိုက်ပါမယ်ဒီတော့ကျွန်တော်စီထည့်ပြီးတော့ပူပေးပါတော့စီပူတိုင်းကျွန်တော်ကြက်သွန်လေးထည့်ပြီးတော့မှုမယ်နော်ဒီလိုကြက်သွန်လေးကိုထည့်ပြီးမှုလိုက်နေတယ်နော်နည်းလေးမှုပြီးမှကျွန်တော်ကြက်သွန်အဖြူနဲ့ချင်းကိုထပ်ထည့်မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကြက်သွန်ဖြူနဲ့ချင်းကိုထပ်ထည့်ပြီးတော့ထပ်မှုပါမယ်ချက်သွင်းပြချက်သွင်းဒီချင်းလို့နည်းနည်းချက်သွားတဲ့အချိန်မှာကျွန်တော်ညဒီမှုကိုထည့်မှာဖြစ်ပါတယ်ညဒီကိုလည်းကျွန်တော်တို့တစ်စုံလောက်ပဲထည့်မှာဖြစ်ပါတယ်ချက်သွင်းပြချက်သွင်းဒီလည်းချက်ပြီးကျွန်တော်ညဒီကြီးမှုလည်းနည်းထည့်ပြီးဖြစ်တဲ့အတွက်ကျွန်တော်နည်းနည်းနှိပ်လိုက်ပါမယ်နည်းလေးကပ်မှာဆိုလို့ရေလေးနဲ့ထည့်ပြီးမှုရအောင်ပြီးတော့တဲ့ခါမှာတော့ကျွန်တော်ငါးဥကိုထည့်မှာဖြစ်ပါတယ်ငါးဥကိုဒီနေရာမှာကျွန်တော်ကခါတိုင်းပုံမှန်ဆိုရင်ကျွန်တော်ကငါးဥကိုအရင်ပြုတ်ပြီးတော့မှကျွန်တော်အတုံးတုံးလေးလီးပြီးတော့မှကြော်တာချက်တာဖြစ်ပါတယ်အခုကတော့ကျွန်တော်ရဲ့ပုံစံတိုင်းပါနော်ကျွန်တော်ချက်တာဖြစ်ပါတယ်အဲ့တော့နည်းနည်းကတ်မှာဆိုတဲ့အတွက်ကျွန်တော်ရှီလေးထည့်ပါမယ်အဲ့တော့ရှီနည်းငယ်ကိုထည့်ပြီးတော့ဒီချင်းကျွန်တော်ချက်သွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တာဝန်ပစ္စည်းတွေဖြစ်တယ်ကျွန်တော်အရင်ဆုံးကျွန်တော်ခရမ်းသီးရလေးကျွန်တော်ထည့်ပါမယ်ရှီနည်းငယ်ထည့်ပြီးတော့နူးအောင်တည်ထားလိုက်ပါမယ်ဒီနောက်ထပ်ကျွန်တော်ခင်းရင်ဒီထပ်ထည့်ပါမယ်ဒီနေရာမှာကျွန်တော်ကခင်းရဲ့အရသာကိုပို့ပြီးတော့ပေါ်လွင်စေချင်တာရယ်တမျိုးဆန်းတက်ပြီးတော့အရသာရှိစေချင်တာရယ်ဖြစ်တဲ့အတွက်ကျွန်တော်ခင်းချီတီနဲ့ခင်းတီကိုထည့်ခြင်းဖြစ်ပါတယ်ပြီးရင်ကျွန်တော်ခင်းချင်းထည့်ပါမယ်ပြီးနော်ကျွန်တော်ဘဲငကြကြီးအနောက်ကိုထည့်မှာဖြစ်ပါတယ်ဘဲငကြကြီးနောက်ကိုထည့်ရခြင်းကြောင်းရတော့ကျွန်တော်ကရှုံဖို့လုံးဝမသုံးတာဖြစ်တဲ့အတွက်ကျွန်တော်ရလာထည့်မှုအတွက်ဘဲငကြကြီးနောက်ကိုထည့်ခြင်းဖြစ်ပါတယ်ပြီးရင်ကျွန်တော်ဝီးကြိုင်အတွက်မဆလာကိုထည့်မှာဖြစ်ပါတယ်
ပြီးရင်ကျွန်တော်တို့အနက်လေးထပ်ပြီးတော့ပို့ခွေးသွားအောင်လို့ကျွန်တော်ရှော့ရလေးဟာလေးထည့်ပါမယ်ဆောက်ထည့်ပြီးတော့ကျွန်တော်နှံ့အောင်ဝေးပါမယ်ကျွန်တော်ပုံငယ်နဲ့ချင်းပြီးကြည့်ပါမယ်ဒီနေ့လေးအငန်လိုရဲဆိုကျွန်တော်စားနေနေထည့်ပါမယ်စားထည့်ပြီးမှီပြီးတော့ကျွန်တော်မှီပြန်ပြီးတော့စားလို့ကောင်းတယ်နော်5ဦးကြော်လေးရပါပြီတကယ်လို့လည်းကျွန်တော်ဖွင့်ချင်နေတိုင်း5ဦးကြော်လေးလိုက်ပါချက်တီကြဖို့ကျွန်တော်တော်တော်နေပါတယ်အားပေးကြည့်ရှုတဲ့တက်စီတိုင်းနဲ့ဒီဒီမိုင်းတင်ပါတယ်နောက်ထပ်ဗီဒီယိုမှာထပ်တွေ့ကြပါမယ်ခင်ဗျာ